တိယအကြိမ်လွှတ်တော်တက်တန်းမှာလွှတ်တော်၂ရက်ရဲ့ဥက္ကဋ္ဌနေရာတွေအတွက်ဦးဝင်းမြင့်နဲ့ဦးမန်းဝင်းခိုင်တန်းတို့ကိုခန့်အပ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကဇန်နဝါရီလ28ရက်နေ့မှာအတည်ပြုပြောကြားခဲ့ပါတယ်။အခုလိုအတည်ပြုပြောကြားမှုကိုဇန်နဝါရီလ28ရက်နေ့နံနက်ပိုင်းမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွှတ်တော်ကိုယ်စားလှယ်တွေနဲ့လွှတ်တော်ဝင်အတွင်းရှိဇဘူတိရိဆောင်မှတွေ့ဆုံစေပြောကြားခဲ့တာဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်အနေနဲ့လွှတ်တော်၂ရက်ရဲ့ဥက္ကဋ္ဌဒုတိယဥက္ကဋ္ဌနေရာတွေကိုအတည်ပြုလိုက်ပြီဖြစ်ပြီးဒီလိုထုတ်ပြန်ရမှာပါတီရဲ့မူဖြစ်တဲ့အမျိုးသားညင်ကြားစီရင်နဲ့ကိုက်ညီအောင်လက်တွေ့ပြလိုက်တာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟုအလုံးမှုဆောင်ဦးဝင်းထိန်ကအခုလိုပြောပါတယ်တောင်ဆန်းစုချရတဲ့မူလေဒီမြေသားညင်ကြားစီရဲ့တိုင်းသားစီလုံးညီရဲ့အဲ့ဒီမူကိုအခြေခံတာပေါ့ဥက္ကဋ္ဌပြည်သူ့တော်ဥက္ကဋ္ဌကဦးဝင်းမြင့်ကကျွန်တော်ဗမာတာမွေရဒုတိယဥက္ကဋ္ဌကချင်းတန်ရန်သာဥတီခွန်မြနောက်မိသားလွတ်တော်ဥပ္ပထာကတော့ဥမဝင်ခိုင်သာတွက်ကင်းဒုတိယဥပ္ပထာကတော့ဦးအေးသာရခိုင်ဆိုတော့ဒါသူချထားတဲ့မူကိုလက်တွေ့အကောင်ထင်ပေါ်တဲ့တာရကပေါ့ဤလိုမဲဆွဲတော့လည်းဒီလိုပဲလုပ်မယ်လို့ပြောခါတဲ့ကတိရှိပါတယ်အဲ့ဒီကတိကိုကောင်းတယ်ပေါ့ဒါအပြင်အမျိုးသားလွှတ်တော်ဥက္ကဋ္ဌအဖြစ်ရွေးချယ်ခံထားရသူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးမန်းဝင်းခိုင်တန်းကတော့သူ့အနေနဲ့ကရင်အမျိုးသားဖြစ်လို့ဒီလိုတာဝန်ပေးထားတာခံရပြီးအဖွဲ့ချုပ်ဥက္ကဋ္ဌအနေနဲ့အမျိုးသားညင်ကြားစီရင်နဲ့တိုင်းရင်းသားတွေကိုအလေးထားမယ်ဆိုတဲ့ကတိကိုပြလိုက်တာလို့ပဲခံယူတယ်လို့အခုလိုပြောပါတယ်သူ့အဖွဲ့ချုပ်ကဒီအမျိုးသားညင်ကြားစီရင်เนาะတိုင်းရင်းသားတွေခွင့်ပေးမယ်လို့သူပြောထားတယ်เนาะအဲပြောထားတဲ့ပုံမှာအခုရှင်ကငါပြောနေပါတယ်ခုဒီချုပ်မှာဆိုငါအမှုဆုံးတက်တန်းเนาะနောက်တော့ဒီချုပ်နဲ့ပတ်သက်လို့ဒီလောက်လောက်လာလာငါမှာဘာလှုပ်ဆောင်ပြီးရသူပြပြမရှိသူသူလိုမှအများကြီးတယ်သူနှစ်ပေါင်းများစွာနင့်နာခံနေအများကြီးတယ်အဲ့လူတွေပြောနေငါ့ကိုပြလိုက်ဆိုတော့ကင်တိုင်းသားမလို့ငါရတယ်လို့ငါတွေ့တယ်ငါတင်လိုက်တဲ့ဘုဆိုရဖို့ကြောင်းမရှိဘူးအဲ့တော့ခုနပြောတဲ့ဖွဲ့ချုပ်ဥက္ကဋ္ဌအနေနဲ့ဟာလာမျိုးသားရင်ကြားစီရည်လို့မြန်တိုင်းသားတွေကိုသူအလေးထားမယ်ဆိုတဲ့သူ့ရဲ့ဂရုကိုသူပြလိုက်တာလို့ဘယ်လိုပဲပါခိုင်းရယ်နော်အမျိုးသားလွှတ်တော်ရဲ့ဒုတိယဥက္ကဋ္ဌအဖြစ်ရွေးချယ်ခံထားရသူရခိုင်အမျိုးသားပါတီကဦးအေးတာအောင်ကလည်းသူ့အနေနဲ့ဒီသတင်းကိုကြားထားပြီးလွှတ်တော်ကိုယ်စားလှယ်အများစုကတာဝန်ကိုယူဖို့ရွေးချယ်ဆုံးဖြတ်မယ်ဆိုရင်ငင်းစရာမရှိဘူးလို့ပြောခဲ့တယ်လို့လွှတ်တော်ဥပဒေတွေအရဆက်လက်ဆောင်ရွက်ရအောင်မယ်လို့လည်းအခုလိုပြောခဲ့ပါဗျာ။နောက်အခု2015ရေခောက်ဖွဲ့မှာတော့ပြည်သူကလည်းရွေးတော့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်လာတယ်။အမျိုးသားလွှတ်တော်ကိုယ်စားလှယ်ကတော့ကိုယ့်အကူလှုပ်ရှင်လို့လို့မရပါဘူး။ပြည်သူကတာဝန်ပေးမှပြည်သူကမဲနဲ့ရွေးမှဟာလားအမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်တာပါ။လွှတ်တော်တဲ့ရောက်လာတော့လွှတ်တော်ကိုယ်စားလှယ်အများစုကဒီတာဝန်ကိုပေးတဲ့နဲ့ဒီတာဝန်ကိုယူပါလို့ရွေးချယ်ဆုံးဖြတ်မှဆိုရင်တော့ငင်းစရာမရှိပါဘူးလွှတ်တော်နှစ်ရက်ရဲ့ဥက္ကဋ္ဌဒုတိယဥက္ကဋ္ဌနေရာတွေအပြင်တိုင်းနယ်သားကြီးနဲ့ပြည်နယ်လွှတ်တော်တွေရဲ့ဥက္ကဋ္ဌနေရာတွေအတွက်လည်းရွေးချယ်မှုပြုလုပ်ထားပြီးဖြစ်တယ်လို့ဦးဝင်းထိန်ကပြောပါတယ်